လောကဝီခီးရှေ့ရွက်ခလုတ်တိုင်းမယ်ကျွင်းတွေကိုကြိုကြမယ်ပေါ်တင်ရမယ်ကောက်ပြချင်းရဒဏ်ရာတွေအများကြီးအဲ့ဒဏ်ရာများကကိုယ့်ဘဝတိုးတက်စီအဲ့ဒဏ်ရာတွေစုဒဏ်ရာများတဲ့လူကအပေါ်ရောက်တယ်နံပါတ်1ဖြစ်ဟမ်ငွေတော့ကဘယ်သူမှဘာမှမတက်ဘူးဒီလိုပဲသင်ရ ခုသားရင်ဖြစ်ရသားနဲ့လက်မခံရတဲ့အဖေမျိုးတော့တစ်ခါမှမတွေ့ဘူးပါဘူးရှင် အဲ့ဒါကြောင့်မခံနိုင်လို့ကျုပ်ရဲဆုံးပြီးတက်လာတာကျုပ်ကတားတယ်ကျုပ်ကဘာမှမရှိဘူးအိမ်မရဘာမှကိုမရှိဘူးသူတို့ဆုံးလိုက်တဲ့ဟာလေးနဲ့တက်လာတာကလေးကုန်ငယ်မှာဆိုလို့ရွာမှာဆက်နေဒီကလေးရဲ့ရှိရမကောင်းနိုင်ဘူးလေကျုပ်မခံနိုင်ဘူးဒီအဖေကိုပြချင်တာဒီကလေးရှိရအရေးကြီးတယ်ကျုပ်မျောင်းနေတဲ့ဒီအများကြီးတက်လာထားပြီးတက်လာတာဒီမှာ၄၅6ရင်တွေ့တယ်ဒီကလေးနဲ့နေဖို့အိမ်ကကောင်းတယ်ဘာဝင်ကြီးမကောင်းဘူးဘာဝင်ကြီးကောင်းတော့လေအိမ်ဖို့မတတ်နိုင်ဘူးအဲ့ဆရာကြီးတို့အိမ်ရှိကဒေါက်တာကြည်မောင်ဆိုတာကိုတွေ့တော့ဖြစ်ချင်ရဖြစ်ဆိုပြီးကလေးရဲ့ရှိဒီအိမ်မှာနေရင်သူမြင်တာကြားတာအဆင့်တန်းမြင်တယ်အဲကြောင့်ဆရာကြီးအရေးဆုံးပြီးတော့အိမ်ထဲကိုဝင်ချလာတာကလေးအတွက်ပဲတခြားဘာမှမပေါ့ကျုပ်ကိုခိုင်းကျုပ်ကတော်သားပခုံးကမာတယ်နွားတကောင်လိုသာခိုင်းအကုန်လုံးတတ်တယ်ဒီကလေးကိုဆရာကြီးလက်ခံနေဆိုတော်ပြီအဲ့ဒါပဲဆရာကြီးကဲဗျာ ဟေးဗျာခမရဖခင်ရဲ့အရင်တယောက်မဟုတ်ပေမဲ့ဒီကလေးပေါ်မှာဖခင်ရင်တယောက်လိုပဲတားစဉ်ရှိတယ်စောင့်ရှောက်တယ်ဆိုတော့ကျွန်တော်ကြားရတဲ့သဘောပေါက်ပါတယ်အဲ့တော့ခမရပြောသလိုပဲခမရကိုဒီအိမ်မှာကျွန်တော်အလုပ်ပေးဖို့ဆုံးဖြတ်လိုက်ပါပြီ ဆရာကြီးကျင်လိုက်တာ ရပါတယ်ဗျာကိုရဲတဲ့ခင်ဗျာဒီမှာနေရင်ခုမိသားစုလူရဲ့သဘောထားဝိုင်းလို့ဝင်ကြပါဗျာ ဟုတ်ကဲ့အင်းဟုတ်ကဲ့ ဟောတာကွာရေတာကွာဟေး ဘာမှဆိုင်မ မှတ်ထားနော်ကိုရဲတင်တဲ့နော်ဟုတ်သူတို့သားဖနေစရာလေးစီစဉ်ပေးလိုက် ဟုတ်ကဲ့ ကဲရဲတင်လိုက် ကျေးဇူးတင်တယ်နော်ဆရာကြီး ရတယ်ကိစ္စ တင် မ တယ် င်း နော် ရတယ် ကျေးဇူးတင်တယ်တင်တယ်တော့ပါဦးဆရာမကြီး လိုက်ဆရာကြီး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  ဟမ်ကိုရဲတင်ခင်ဗျာအချိန်မတော်ကြီးဘယ်လိုဖြစ်လဲ ကျောင်းသားလေးကိုရီထားပူနေလို့ဆက်ပြီပေါ့ ကဲကားတယ်လား ဟာအေးရကိုဆရာအေးရတွေ့တော့ ဩရပါချက်လားကိုရဲတင်ချက်ဆုံးချက်ခဲလေခလေးလေဘာမှမရှိဘူးကိစ္စရှိအေးဟိုဘောသားလေးသားအေးဟိုနေသားလေးသားလေးကိုကြဲရီဆန်းနေရနော်ဘုံမလို့အေး ကိုရဲတင် ဗျာ ဘာမှစိုးရိမ်စရာမရှိဘူးကလေးကအေးမိဘူးဒီဖြာ ဟုတ်ကဲ့ အေးစစ်တုံးကလည်းပြီးတော့မှာပဲ စိတ်ထွေးလာတော့ဘောတော့ကူဘူးတော်တော် တောက်ဆေးဆိုရင်ပူဆိုရင်ကလေးကမနေတဲ့မတိုင်တာဒီဆိုတော့လေဆေးတလုံးဆိုတစ်ချက်တည်းပဲပြီး ဟာစိတ်ထွေးကြောမကြည့်ရဘူးဆရာ ဟုတ်ကိုရတယ်မကြည့်ရင်လည်းဟိုဘက်လက်ဟိုဘက်လက်
စားမှလည်းနှစ်ဖက်ရှိတယ်ခြေတော့နှစ်ဖက်ရှိတယ်ဒီပြောတာမလားကိုလိုချင်ရင်ရအောင်ယူဖေးတင်တာကိုယ့်အကူရအောင်ယူ 他那以前妈咪呀 မ，မင်းကြီးခုံတော့တက်နေဘောကွာမင်းကကိုလိုချင်တာရအောင်ယူတတ်ရအောင်ယူတတ်ရအောင်ယူဟိုတက်ပြီးယူဟာဘာဖြစ်လဲ 吃到屁股。 အသက်နဲ့မတစ်ထွားနှစ်ထွားသုံးထွားလေးထွားဝေးရွယ်မသိနိုင်ဘူးနော်နောက်ကိုမှတ်တာအားငယ်ငယ်လေးရှိသေးတယ်ဒါတော့ကအဝေးခီးရှေ့ရွယ်ခလုတ်တိုင်းမယ်ကျွေးနေအောင်ကြုံကြမယ်ဘော်တက်အောင်အောက်ပြန်ကျင်းအောင်ဒဏ်ရာတွေအများကြီးအဲ့ဒီဒဏ်ရာများကကိုယ့်ဘဝတိုးတက်စီအဲ့ဒဏ်ရာတွေစုဒဏ်ရာများတဲ့လူကအပေါ်ရောက်နံပါတ်1ဖြစ်ဟမ်ငွေတော့ကဘယ်သူမှဘာမှမတက်ဘူးဒီလိုပဲသင်ရကိုယ့်ကိုရအောင်တက်ယူဟာမင်းတို့လင်းနေဟမ်အဖေလေးဒီမှာပြီးဦးတိုင်ဟမ်ဒီမှာတော့ခါမတယ်အခုတိုက်တယ်မီးဘူးဟေးရအောင်ရရ 呀， အေးဒါပဲပေါ့ရပြီဆိုခုံလေးကိုသူ့နေရာသူပြန်ထားအေးအဲ့ဒါစနစ်တကျနော်ဟုတ်ပြီကဲပြီးဦးနောက်လာမစောနဲ့တာလာအေးစေးစောစာရွယ်ပြီးလားလို့ 比我比。